အားလုံးပဲမင်္ဂလာပါသင်ခန်းစာလေးမစခင်မှာကျွန်တော်တို့ရဲ့အောင်ကွန်ပျူတာ channel လေးကို subscribe နဲ့ထားပြီးဖို့တောင်းဆိုရပါတယ်